ီစီမံကိန်းကြီးကကြီးလွန်အကြီးတယ်ပေါ့နော်ကြီးလွန်အကြီးတော့နိုင်ငံသားသားပဲမြူသွားမလားတို့ဗမာလူမျိုးကကိုတော့ကလာသိမ့်တာဘူးလင်ဂျာမူးဆိုပြီးတော့ဟာလာအတူကြီးပေးပြီးတော့ကလာသိမ့်ခဲ့တယ်အခုတရုတ်သိမ့်ပုံကဝယ်ပြီးသိမ့်တယ်အောက်ဈေးနဲ့အဲ့ဒါဘယ်လိုတွေဖြစ်မလဲတော့အဘောက်လည်းခေါင်းစားတယ်ชีวังวีดีดีเนี่ยไซนามีเอจิสโควร์ซีบวายมิวอะพิดิเบตชั้นมาตีชิเนี่ยปัดกันตะเกตโกสมาร์ทซิตี้ทุกคนคุณมิวโตตะเนี่ยมีทุกคนจะรู้ชื่อมาซีมาเกงอ่ะတော့กูก็တော့เล่นเนาะก้าวน่ะบ่เลยกูก็တော့တို့ကြဖြစ်မပြောလိုက်တို့ကြပြက်မယ်ပြက်သွားလိုက်ဆိုတော့လောလောဆယ်ဝင်နေမဖြစ်တာတော့မှာဒီရည်သဒ္ဓါတစ်ချောင်းလမ်းတစ်ချောင်းတော့ပေါက်လိုက်ရင်တော့ကောင်းတော့အကြီးမနိုင်အောင်လေအဲ့ဒါဆိုရင်တော့အကုန်ပုံကြီးဖွင့်ပြိုးသွားတာပေါ့ဒါတော့မျိုးပြဖြစ်ရင်တော့သဘောကျတာပေါ့ဘယ်သူပဲဖြစ်ဖြစ်ညာတော့အပြင်းတော့သဘောကျတာလူနေမှုအဆင့်တန်းမြင့်မယ်ပေါ့လေတွားရေးလာရေးအဆင်ပြေမယ်ဆက်သက်ရရအလောက်ကင်ပေါ်သွားမယ်ပေါ့ဒါအဘတို့တို့ကတော့စီမံကိန်းလုပ်လို့ရှိရင်အဘတို့မွေးထားတဲ့သားသမီးတွေပွဲရပညာတတ်တွေဖြစ်လာဒီအလုံယုံစေယုံနေမှာဟာလာအလုတ်တွေရလာမလားတကူရတော့အဘတော့ကတော့သားတွေမရှိတော့ပါဘူးမြီးတွေပေါ့ဟာလာဒါတွေလည်းမျှော်မှန်းစရာပေါ့ဒီစီမံကိန်းလုပ်ဖြစ်လို့ရှိရင်အကျိုးရှိမှာကတော့အန်တီတို့အခုစီလေးလုံးကုမ္ပဏီအကျိုးရှိမယ်နော်တရုတ်ကုမ္ပဏီအကျိုးရှိမယ်အန်တီတို့ဒေသခံပြည်သူလူထုအတွက်အလုတ်ကိုင်နှစ်တန်းရမယ်ဆိုတော့အဲ့ဒါခံပြတက်တက်ပဲဖြစ်တယ်ပေါ့နော်မြန်မာနိုင်ငံမှာလုပ်နေတဲ့ဘယ်တရုတ်စီမံကိန်းမှအလုတ်ကင်ခွင်လန်းသိန်းနဲ့တောင်ချီပြီးမပေးခဲ့ဘူး။တောင်းနဲ့တောင်ချီပြီးမပေးခဲ့ဘူး။သူတို့ကမြို့မြေတတ်မှတ်ပြီးသား20ရာခိုင်နှုန်းပေးမယ်။သူတို့စီမံကိန်းစလုပ်တာနဲ့ဒီလယ်သမားကိုဥစွာကောင်းရင်လုပ်ပေးမယ်။ဒါကိုအဘတို့ရှိရလက်ခံခဲ့တယ်မျိုးမြေပြန်ပြီးတော့ရောင်းစားလိုက်တာပေါ့မျိုးမြေကိုပြန်ရောင်းမဲ့လူကြီးပဲဒီစီမံကိန်းကြီးအကောင့်နဲ့ပေါ်ပြီးတော့နောက်၄-၅နှစ်ကြာလို့ရှင်အဲ့ဒီနေရာမှာအခုဒေသခံတွေတယောက်မှရှိတော့မှာမဟုတ်ဘူးနောက်အခုဒေသခံလို့ပြောနေတဲ့လူတွေကနောက်တစ်နှစ်နှစ်နှစ်အတွင်းမှာပဲသူတို့ရဲ့မြေစည်းတွေတက်လာလို့ရှင်ရောင်းထွက်ပြီးရောင်းပြီးတော့ထွက်သွားကြမဲ့လူတွေဖြစ်တယ်ပေါ့နောက်ဒါကြောင့်မို့အန်တီတို့ကစီမံကိန်းတစ်ခုကိုစဉ်းစားတဲ့အခါမှာတိုင်းပြည်ရဲ့ရေရှည်အကျိုးစီးပွားကိုစဉ်းစားဖို့လိုတယ်ပေါ့အဲ့တော့ဒီလိုမဟာပြူဟာကြတဲ့နေရာမျိုးမှာအန်တီတို့နိုင်ငံသားသားဝကွက်နိုင်ငံသားသားလက်ထဲကိုဒီနေရာเนาะစင်ကာပူမြို့နှစ်ဆလောက်ရှိတဲ့စင်ကာပူနိုင်ငံနှစ်ဆလောက်ရှိတဲ့နေရာကြီးကိုပေးလိုက်ခြင်းအဖြစ်မြန်မာနိုင်ငံရဲ့အချုပ်ချာအာဏာလေအဲ့နေရာမှာလုံးဝပျောက်သွားမှာအမှန်ပဲတရုတ်ကရင်းနှီးမြှုပ်နှံမှုကိုပြောမယ်ဆိုလို့ရှိရင်တရုတ်ကရင်းနှီးမြှုပ်နှံမှုကကုမ္ပဏီကကုမ္ပဏီဆိုတာပုဂ္ဂလိကစစ်စစ်မဟုတ်ဘူးဖြစ်နေနိုင်ငံတော်ပိုင်းနေဖြစ်နေနိုင်ငံတော်ပိုင်းကုမ္ပဏီတွေဖြစ်နေရောစီးပွားရေးတစ်ခုလည်းလာတာလားနိုင်ငံရေးအရာနော်စစ်ရေးအရာစစ်ရေးအရာလွှမ်းမိုးခြင်းလို့နော်လာတာလားဆိုတော့မေကွန်ကအင်ရှင်နိုင်ငံပြည်သူတွေပေါ်မှာတော်တော်ရှိနေတယ်ပေါ့နော်အဲ့ဒီအတွက်စိုးရင်ကြတယ်အရင်စိုးရလက်ထက်ကဒီစီမံကိန်းရဲ့ရာဇဝင်ပေါ့အစတွေကိုဟိုလွှတ်တော်ကိုယ်စားလှယ်ဒီတော်တော်များများရောအစိုးရအဖွဲ့ဝင်တွေရောမသိကြဘူးလို့ပဲအန်တီရဲ့ယူဆတယ်။ဘာကြောင့်လဲဆိုတော့ခုနကအန်တီတင်ခဲ့တဲ့မိခို26ခုဆိုလွှတ်တော်ရဲ့မှတ်တမ်းမှမရှိဘူး။အန်တီလည်းတော်တော်အံ့ဩတယ်ပေါ့။တကယ်လို့ဒါအဲ့26ခုကိုများပေါ့နော်။ဒီအစိုးရအဖွဲ့ဝင်တွေဖတ်ခဲ့မိမယ်ဆိုလို့ရှိရင်သူတို့ရှောင်ခဲ့နိုင်မယ်။အဲ့တော့ဒီအစိုးရကတော့ရန်ကုန်အစိုးရတော့ဘူးမသိဘာမသိနဲ့အာတရုတ်ကုမ္ပဏီဥပမွန်လင်းပြောရင်အခုစီလေးလုံးကုမ္ပဏီပေါ့ကွာ။ဒီကုမ္ပဏီကလည်းအမတန်ကိုအဲ့လိုအဝင်ထွက်တွေမှာကျွမ်းကျင်နေပေါ့နော်။အဲ့တော့နိုင်ငံတကာမှာအဝင်ထွက်တွေနဲ့ကျန်းချင်ကျွမ်းချင်တဲ့ကုမ္ပဏီဖြစ်တဲ့အတွက်ကြောင့်မလို့ဝန်ကြီးချုပ်ကတော့ဒီသူတို့ရဲ့ဘယ်လိုပြောမလဲထောင်ချောင်ထဲမိသွားတယ်လို့ပဲအန်တီကဟိုရိုးရိုးသားသားပြောချင်တယ်ပေါ့နော်ဒီရုပ်ကလူလဲကြမှုဖြစ်သွားရင်တော့အဘတို့လဲကွဲမှာပေါ့သူတို့ပြောတဲ့ဒီအိမ်မက်ကြီးတစ်ခုမက်မယ်ဆိုရင်လဲမက်เสียပါပေါ့နော်နိုင်ငံသူနိုင်ငံသားတွေကိုလည်းနှိုးချစေချင်တယ်ပေါ့เนาะအစိုးရကိုလည်းနှိုးချစေချင်တယ်ဒါအန်တီတို့
တမျိုးသားလုံးရဲ့ရန်သူဖြစ်တယ်ဒီစီမံကိန်းကိုကောင်းတယ်ပေါ့ချင်းဟာတမျိုးသားလုံးအတွက်နှစ်အနည်းငယ်အတွင်းမှာကိုစိုးကျိုးတွေအများကြီးထဲလာမဲ့စီမံကိန်းတစ်ခုဖြစ်တယ်ပေါ့ဆိုဆရာတို့အားလုံးကဝိုင်းဝန်းပြီးတော့နော်ကုညီအားပေးရမှာပါလဲဆိုတော့ဒီစီမံကိန်းတွေဟာ PPP စီမံကိန်းတွေ investment စီမံကိန်းတွေဒီစီမံကိန်းတွေဟာရှုပ်ထွေးတယ်နော်ရှုပ်ထွေးတယ်နားလည်ဖို့အရန်ခက်ခဲတယ်တွက်ချက်မှုတွေအများကြီးပါတယ်နော်ဒီဘဏ္ဍာငွေကြေးနဲ့ပတ်သက်လို့တွက်ချက်မှုတွေပါတယ်နော်ဒီဥပဒေပိုင်းဆိုင်ရာစီမံစည်းကမ်းတွေပါတယ်ကျွမ်းကျင်သူတွေကအားလုံးနော်တေချာစနစ်တကျလေ့လာပြီးတော့ဆရာတို့တေချာစနစ်တကျဝေဖန်သုံးသပ်မယ်ဆိုရင်ပို့ပြီးတော့တိုင်းပြည်တွင်းလည်းအကျိုးရှိမယ်ပြည်တော်စုဆင်ရလည်းအဲ့အားမျိုးကိုတေချာမလုပ်ရမယ်ဆိုတော့အဲ့ဟာမမားဘူးပဲအရေးကြီးတယ်ဒီစီမံကိန်းကပြောရမယ်ဆိုမြေဆုံထက်တောင်ဆိုရယ်နော်မြေဆုံထက်တောင်ဆိုရယ်မြေဆုံကအန်တီတို့ဒါဟိုဘယ်လိုတဘာဝပတ်ဝန်းကျင်အဲဇာတိဥရုပေါ်မှာမူတည်တယ်အာဘယ်လိုပြောမလဲနောက်တစ်ခါအာနိုင်ငံရဲ့ကံကြမ္မာပေါ်မှာလည်းမူတည်တယ်ပေါ့နော်ဒီစီမံကိန်းကတော့ဟိုဒီရှီချင်းဖင်ရဲ့ပေါ့နော်ဒါတရုတ်သမ္မတရဲ့အထက်ကသူ့ရဲ့ပိုလန်မှာကြီးစီမံကိန်းနော်အဲ့မှာမာဒီစီမံကိန်းကတစိုက်တွေတရားပါလာတာဖြစ်တဲ့အတွက်ကြောင့်မလို့အန်တီတို့ကနိုင်ငံကြီးတနိုင်ငံရဲ့ခက်တဲ့ကြေးကျွန်ပြုတ်ခြင်းကိုအလွယ်တကူခံရမယ့်နေရာဖြစ်တယ်